သလီစွာပါဒီကနေ့အောင်တိုပါလာ20ရည်နေနရဝင်ဇာတည်င်းဌာနရဲ့နောက်ဆုံးရရှိထားတဲ့တည်င်းတွေကိုစမတ်တင်စားနေကတင်ဆက်ပေးပါမယ်ရှင်ဒီကနေ့တင်ဆက်ပေးမယ့်တည်င်းတွေကတော့စစ်ကောင်စီကြောက်တန်းဂိတ်ကအချင်းကြစစ်စေးကလေးလိုအေးပေါဆေးယုံပိုတဲ့公園အရင်မှာအမျိုးသမီးတယောက်နဲ့ဘိုက်ထီကခလေးပါအစ်ဆုံးသွားခဲ့ရတဲ့တည်င်းရန်ကုန်တာမွေမြို့နေကတိုက်ခန်းတစ်ခုထဲမှာရခိုင်အမျိုးသမီးညီမ၂ယောက်အသက်ခံလိုက်ရတဲ့တည်င်း မီဒီယာမှာတိုင်းမဟုကိုကလျှက်နေကြည့်ခတ်မှုနည်းရက်ဆက်တိုက်ပြုတ်လုတဲ့တည်ရင်အပါဝင်ထုချရတဲ့တည်ရင်တွေကိုတင်ဆက်ပေးတော့ပါမဖြစ်ပါတယ်။ရခိုင်ပြည်နယ်စစ်တွေမြို့နေကစစ်ကောင်စီရဲ့တောက်တန်းစစ်စေးကြီးကညိအချိန်မှာအချင်းကြမ်းပြင်းစွာစစ်စေးခေလို့ကိုဝင်ရှိလာလို့လွှဲထားရတဲ့နှလုံးရောကအခန့်ရှိသူအမျိုးသမီးတယောက်နဲ့ဗိုက်ထရခလေးပါတင်ဆောင်ခရရရဲ့လို့သိရပါတယ်။တင်ဆောင်ထားတဲ့အမျိုးသမီးဟာ စစ်တွေ့မျိုးနဲ့ကြီတေးပိုက်ဆိုင်ဒီကြေးရွာကဒေါ်ခင်ခင်လေး29နှစ်ဖြစ်တယ်လို့မိသားစုဝင်တွေကတွင်စရာတဲ့တင်ဌာနကိုပြောပါရတယ်။အော်တိုဘာလာ20ရက်နေ့ညနေပိုင်းကြောကမြို့တရအသက်ရှင်မောကျလာလို့စစ်တွေ့ဆေးရုံကြီးကိုတုံးပင်ရင်နဲ့အေးပိုပို့ဆောင်နေတဲ့အချိန်တောက်တန်းစစ်စေးကြီးကဆိတ်ကောင်စီတပ်ဖွဲ့ဝင်တွေဟာမလိုအပ်ပဲစစ်စင်းမှုတန်းကြာခဲလို့လက်မတစ်ဆုံးခေရတာလို့မိသားစုဝင်တယောက်ကပြောပါရတယ်။စစ်စေးကြီးကရတန်းစစ်စေးနေပြီး အထက်တာဝန်ရှိသူတွေကိုတည်င်းပို့နေတဲ့အချိန်ဟာအနည်းဆုံးတလအီနီးပါးကြန့်ကြာခဲ့တယ်လို့လည်းသူကဆိုပါရယ်။လက်ရှိမှာမခေခင်လင်းရဲ့အလောင်းဟာရွာကိုပြန်ရောက်နေပြီးတော့မနေ့ပြန်အော်တိုပါလာ20နှစ်ရင်းနေလေးပိုင်းမှာတကြိုသွားမယ်လို့သိရပါရယ်။အခုကိစ္စနဲ့ပတ်သက်ပြီးရခိုင်ပြည်နယ်စစ်ကောင်စီအဖွဲ့လုံခြုံရေးနဲ့နေဆက်ရဲရဝံကြီးဘုံမူကြီးကြော်သူရကိုနေင်ပြာကဆက်သွေခဲ့ပေမယ့်ဆက်သွေလို့မများရှိခဲ့ပါဘူးရှင်။ရန်ကုန်တိုင်းဒေသကြီးတာမွေမြို့နယ်က ဆိုင်ခန်းတစ်ခုတည်းမှာရက္ခာအမျိုးသမီးညီမ၂ယောက်ဟာအော်တိုဘားလာ၂၀ရက်ကအသက်ခံလိုက်ရပါတယ်အသက်ခံရတဲ့အမျိုးသမီး၂ယောက်ရဲ့အလောင်းကိုတာမွေမြို့နယ်ကြောင်မြောင်းဓမ္မစင်တာလက်နဲ့နေယောဒလန်တော်အိမ်နံပါတ်၅၈လောမှာအဲ့ဒီ ਨੇ မဏ္ဍပ်ပိုင်းကတွေ့ရှိခဲ့ရလို့ကြောင်မြောင်းမှာနေထိုင်တဲ့အသीမိတ်ဆွေအမျိုးသမီးတစ်ယောက်ကနရင်ဇီယာကိုပြောပါရယ် အမားဖြစ်သူကိုအရင်ဓာနာထုတ်တတ်ပြီးညီမဖြစ်သူကို young ကပြန်လာတဲ့အခါတက်ဖြတ်ခေရာဖြစ်ပြီးနေအောင်လုံးဟာတန်တွဲမျိုးဇာတိရခိုင်လူမျိုးတွေဖြစ်တယ်လို့သူကဆက်ပြောပါဗါတယ်။အသက်ခံရတဲ့ညီမနေရောက်ကတော့အမားဖြစ်သူ Dormitory 60နှစ်နဲ့ညီမဖြစ်သူ Dormy Center ထွဲအသက်၄၀ကျော်ခန့်ဖြစ်ပြီးစီးကော်မဏီတစ်ခုမှလုတ်ကင်နေကြရလားလို့သူကဆက်ပြောပါဗါတယ်။အမားဖြစ်သူရဲ့အလောင်းကိုရေချိုးခန်းကြမ်းပြင်တွေ့အောင်ထင်မှာဓာတ်ထိုးသွင်းတယ်ရပျက်ရှတဲ့ရတွေနဲ့တွေ့ခေရာဖြစ်ပြီး ဒီမှာဖြစ်သူကတော့အဲ့ဒီအခန်းထဲမှာဓားတရားတွေနဲ့တစ်ဆုံနေတာလို့အိန္ဒိနာချင်းမျက်မြင်အမျိုးသမီးတယောက်ကပြောပါရတယ်။တက်ပြတ်သွားတဲ့သူကိုတာမွေရဲစခန်းမှာဖမ်းမိထားပြီးတော့အသက်ခံရသူအမျိုးသမီးယောက်ျားလေးတွေကိုရေဝဲတုတ်တိုင်ကိုပို့ဆောင်ထားတယ်လို့သိရပါရတယ်။ရခိုင်ပြည်နယ်မင်းပြားမြို့နယ်ကစစ်ကောင်စီတင်းထဲကတခုဖြစ်တဲ့တိုင်းမဟိုကကိုကလက်နက်ကြီးပစ်ခတ်မှုနဲ့ရဲစက်တိုက်လုခဲ့တယ်လို့ဒေသခံတွေကပြောပါရတယ်။အော်တိုဘားလာ20ရဲ့မနက်ပိုင်း နေလေပိုင်းနဲ့အော်တိုဘာလ19ရက်ကတနေကိုနိပါလက်နဲ့ကြီးနဲ့ပြစ်ခတ်ခဲ့ရလို့ဒေတာခန့်တွေကပြောပါရယ်။တိုင်းမဟုကိုစစ်တင်တဲ့အကြောင်းဟာမင်းပြမျိုးနဲ့ငပြောချောင်းကဲနီနဲ့မေလွမ်ရွာအနီးအရှိဘက်တောင်ဘက်မှာရှိပြီးသင်တန်းစင်းပွဲလုပ်တဲ့နေရာမှာလက်နဲ့ကြီးတွေပြစ်ခတ်လေးရှိရလို့ဒေတာခန့်တွေကဆိုပါရယ်။ဒါပေမဲ့လည်းဒေတာခန့်တွေကိုချုပ်တင်အပြိပေးထားတာမျိုးမရှိပဲရုတ်တရက်ပြစ်ခတ်တဲ့အတွက်ဒေတာခန့်တွေစိုးရင်ထိတ်လန့်ခဲကြရတာပါ။ပြခဲ့တဲ့ဇူလိုင်လ12ရက် တုံလားခုနှစ်ရက်နဲ့ရှစ်ရက်တွေကလည်းလက်နဲ့ကြီးလက်နဲ့ငယ်တွေပိတ်ခတ်ခဲတာရှိတယ်လို့လဲဆိုပါရယ်ဒီကနေ့ရရှိထားတဲ့ရခိုင်သတင်းတွေကိုတင်ဆက်ပေးခဲ့တာလည်းဖြစ်ပါတယ်ဆက်လက်ပြီးပြည်တွင်းနဲ့နိုင်ငံတကာသတင်းတွေကိုလည်းတင်ဆက်ပေးပါမယ်ရှင်အလုံးပုံနဲ့ခြောက်ကက်တဲ့အဲနီညိုဖြစ်စဉ်ကြောင့်ပင်္ဂလာပင်လင်အောင်မှာမိုးလွန်ကာလမုန်တိုင်းတွေဖြစ်လာဖို့တားဆူနေတယ်လို့မိုးလေဝသပညာရှင်ဦးဝင်းနိုင်ကပြောပါရယ် ဒါဖြင့်အဲနီညိုကြောင့်ရင်းနှံပတ်သက်တဲ့သဘောပေးတွေထက်လာဖို့ရှိနေတယ်လို့သူကဆက်ပြောပါရယ်။အဲနီညိုဟာအလွန်ပူနေခြောက်ကတဲ့ဖြစ်စဉ်ဖြစ်ပြီးအနည်းဆုံး၃နှစ်ကနေအများဆုံး9နှစ်မှတည်ကျင်းဖြစ်ပေါ်လဲရှိတယ်လို့သိရပါရယ်။ဒီချိန်မှာကြာမြင့်ချိန်အနည်းဆုံး6လကနေနှစ်နှစ်အထိကြာမြင့်တယ်လို့သိရပါရယ်။အဲနီညိုကြောင့်မိုးလွန်ကာလမှာနိုင်ငံတော်သဘောပေးအနေရွေတွင်နေကြုံလာရနိုင်တယ်လို့မိုးလေဝသပညာရှင်ဦးဝင်းနိုင်ကတတိပေးပြောကြားပါရယ်။အဲနီညိုဖြစ်စေ၊လာနီညာဖြစ်စေ ပဇိဘိဖိတမုတ်တရာအရှင်မြောဘကပင်းလေးရေးစည်းသောအပူချိန်ပြောင်းလေရာတွေနဲ့အတူအစွန်ရောက်ရာတိဥရုဖြစ်စိနေဖြစ်လာရင်မိုးခေါんだပူပြင်းတာနဲ့မိုးများပြီးရေကြီးရင်ဆိုင်တာတွေဖြစ်တတ်တယ်လို့ဦးဝင်းနိုင်ကဆိုပါတယ်မြန်မာနိုင်ငံအလဲပိုင်းမိုးနှင်းရေရှားဒေသတွေမှာအပူလွန်ကဲကမြေဆီလွှာအောင်းရေကြဆင်းပြီးတော့တိနှံ့ဖြစ်တွွန်အောင်မြင်မှုရောနေကြဆင်းနိုင်တယ်လို့မြန်မာနိုင်ငံတောင်ပိုင်းကကံရွတ်တဲ့ဒေသတွေမှာတော့မုန်တိုင်းတွေဖြစ်လာနိုင်တယ်လို့တောင်ကျချောင်းရေရုတ်တရက်ကြဆင်းလာတဲ့ရေအုံကြောင်း ကျေးစေးဆောင်းဆောင်တာတွေကိုကာကွယ်ရှောင်ရှားနိုင်ဖို့ပြင်ဆင်ထားကြရမယ်လို့မိုးလေဝသပြည်ညာရှင်တွေကတုံတက်ကြပါဗျာ။အီရန်ကကြောထောက်နောက်ခံပေးထားတဲ့ယီမင်ကဟူတင်တပုံတွေပြစ်လွတ်လိုက်တဲ့ခရစ်တုံးပြန်တုံစင်းတဲ့ဒရုန်းတွေကိုပင်လနီမာကင်းလင်းနေတဲ့အမေရိကန်ရေတပ်သင်္ဘောကဂျာတာပရီနီမာဂျာဖြက်ဟန်တာပြေးချလိုက်တယ်လို့ပင်တာဂွန်ကပြောပါဗျာ။အဲ့ဒီတုံးပြန်တွေမှာအစ္စရေးကိုပြစ်မှတ်ထားတိုက်ခိုက်ဖို့ယူရေဘုံရည်ရွယ်ပုံရတယ်လို့သိရပါဗျာ။ မြေပြင်တိုက်ခိုက်ရေးခရုစ်တုံးပြန်တုံးစင်းတဲ့ဒရုန်းတွေကိုဖြတ်သိမ်းဖို့ကဂျပန်ဟန်တာဖြတ်စည်းပစ်လိုက်ခဲ့ပြီးတော့အစ္စရေးကို UAV ပြစ်ခတ်တာလို့ပင်တာဂွန်စစ်ဌာနချုပ်ပြောရေးဆိုခွင့်ရှိသူကတင်ပြထောက်တွေကိုပြောကြားခဲ့ပါဗါးအမေရိကန်ရေတပ်သင်္ဘောကနေဟာတမတဂျိုးပိုက်တန်ရဲ့အမိန်အရပင်လင်းဒီမာကင်းလင်းနေတာဖြစ်ပြီးအစ္စရေးဟာမက်စစ်ပွဲကိုထိမ့်သိမ်းဆောင်ကြည့်ဖို့အဲရ်တုတ်ချဲချထားရလေးဖြစ်ပါတယ် ဗီနမ်ကိုပြ ོས་ ရဲစုခွင့်ရှိသူကတော့တောင်ပြန်တွေကိုအီရန်ကကြောထောက်နောက်ခံပေးထားတဲ့ယီမင်ကဟူဒီတပုံးတွေတိုက်ခိုက်ခဲ့တာဖြစ်ပြီးတော့အမေရိကန်ဘက်ကတဆုံတရားထိခိုက်တာမှရှိပဲပင်လေတဲ့ပြက်ကျသွားခဲ့လို့ဆိုပါရစေ။တွင်စရာသတင်းဌာနကနေစဉ်သတင်းတင်ဆက်မှုတွေကတော့ဒီလောက်ပါပဲ။နောက်နေ့တွေမှာလည်းထူးခြားတဲ့သတင်းတွေကိုဆက်ပြီးတင်ဆက်ပြသသွားမှာပဲဖြစ်ပါရစေ။ကျမတို့တွင်စရာကထုံးနေတဲ့သတင်းတွေကို www.rinza.com မှာဝင်ရောက်ကြည့်ရှုနိုင်သလို Facebook, YouTube နဲ့ Telegram တို့မှာလည်းဝင်ရောက်ကြည့်ရှုနိုင်ပါတယ်။ Rinza YouTube ကိုကြည့်ရှုပေးတဲ့အတွက်ကျေးဇူးတင်ပါတယ်။အားလုံးအတမ်းမှာရှင်လန်းကြပါစေရှင်။